ညောင်လုံးတွင်တွင်စက်မှုစာပြိုးရေးမွေးမြူရေးပညာရည်များလေ့လာသင်ဝင်ရရှိရေးအသိပညာပေးဟောပြောပွဲကျင်းပတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ AR တိုင်းဒေသကြီးဟိုပင်ခရိုင်ညောင်လုံးတွင်တွင်စက်မှုစာပြိုးရေးမွေးမြူရေးပညာရည်များလေ့လာသင်ဝင်ရရှိရေးအသိပညာပေးဟောပြောပွဲကိုယနေ့နေ့ဆယ်နိုင်ကအမတ်တိခြေကံပညာအထက်တန်းကျောင်းရှိတိုင်ပညာအားသာခမ်းမ၌ကျင်းပပြုလုပ်ခဲ့ပါတယ်။ရှိဦးစွာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးကျော်စိုးကအခြေခံပညာအလဲတန်းဆင့်ပြည်မြောက်အောင်မြင်ပါကစက်မှုစိုက်ပျိုးရေးမွေးမြူရေးပညာရများလေ့လာသင်ဝင်ရှိကြောင်းနှင့်ကျောင်းသားကျောင်းသူများ၏ပညာရေးကျန်းမာရေးကိစ္စရပ်များကိုဆရာဆရာမများကျောင်းသားမိဘများအုပ်ထင်းသူများနှင့်တွေ့ဆုံဆွေးနွေးဟောပြောခဲ့ပါသည်အဲဒီနောက်အခြေခံပညာနှင့်စက်မှုစိုက်ပျိုးရေးမွေးမြူရေးအထက်တန်းကျောင်းဆက်ကောမှာစိုက်ပျိုးရေးနှိပြဆရာမဒေါ်သန်းသန်းခိုင်ကတင်းတန်းကျောင်းတွင်သင်ကြားပေးသည့်ဘာသာရပ်များနှင့်ကျောင်းသားကျောင်းသူများအတွက်ဆောင်ရွက်ထားရှိမှုအခြေအနေများကို၎င်းမြို့နယ်မွေးမြူရေးနှင့်ကုသရေးဦးစီးဌာနမှဒုတိယဦးစီးမှူးဒေါက်တာဝင်းမြတ်သူကစက်မှုစိုက်ပျိုးရေးမွေးမြူရေးပညာရပ်များသင်ကြားပေးမြောက်ပါကထပ်မံတက်ရောက်နိုင်သည့်တက္ကသိုလ်များကောလိပ်များနှင့်ရရှိနိုင်သည့်အခွင့်အရေးများစသည့်အသိပညာပေးအကြောင်းအရာများကို၎င်းဆွေးနွေးဟောပြောခဲ့ပြီးတက်ရောက်လာသူများ၏သိလိုသည့်များကိုတာဝန်ရှိသူများကပြန်လည်ဖြေကြားဆွေးနွေးခဲ့ကြောင်းသိရပါသည်အဆိုပါအသိပညာပေးဟောပြောပွဲသို့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များအခြေခံပညာနှင့်စက်မှုစိုက်ပျိုးရေးမွေးမြူရေးထက်တန်းကျောင်းဆက်ကောနှင့်မြို့နယ်အတွင်းရှိအခြေခံပညာကျောင်းများမှဆရာဆရာမများကျောင်းသားမိဘများနဲ့အုပ်ထင်းသူများစုစုပေါင်းအင်အား600ဦးခန့်တက်ရောက်ခဲ့ကြောင်းသိရပါတယ်ဒီသတင်းကိုညောင်လုံးမြို့နယ်ပြန်ဆက်ကပေးပို့ထားတာပဲဖြစ်ပါတယ်